ရဏအဘိဓမ္မာသင်္ကန်းအွန်လိုင်းသင်ခန်းစာများကိုလေ့လာသင်ယူနေကြတဲ့ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါရှင်။ဓမ္မမိတ်ဆွေများအားလုံးစိတ်အီချမ်းသာခြင်းကိုယ်အီချမ်းမာခြင်းနဲ့ပြည့်စုံကြပါစေရှင်။ကျွန်မကတော့ဝေလရတနာအဘိဓမ္မာသင်္ကန်းလက်ထောက်ဆရာမစူလအဘိဓမ္မိကကရိယာနာညာနာတဇအဘိဓမ္မဒရာဒေါ်အောင်မသိန်းဖြစ်ပါတယ်။ဓမ္မမိတ်ဆွေများရှင်ကျွန်မမှာသင်ဆရာမြင်ဆရာကြားဆရာများစွာရှိပါတယ်။ထို့သင်ဆရာမြင်ဆရာကြားဆရာများစွာများထဲမှာကျွန်မရဲ့ပထမဦးဆုံးလက်ဦးဆရာမသည်ဝေလရတနာအဘိဓမ္မာသင်္ဒန်သင်္ဒန်မူကြီးမဟာတတ္တမဇောတိကတဇဒုခင်တနာဦးလူမှုထူးချွန်မဲဖြစ်ပါတယ်ရှင်။ဆရာမကြီးနဲ့တကွသင်ဆရာမြေဆရာကြားဆရာများအားလုံးကိုကျမဒီနေရာကနေပြီးတော့ဂါရဝပြုကြတော့ပါလေရှင်။ဓမ္မမိတ်ဆွေများရှင်အွန်လိုင်းအဘိဓမ္မာသင်တန်းမှာကျမတာဝန်ယူဖြန့်ဝေသင်ကြားပေးရမယ့်သင်ခန်းစာကတော့သင်္ချိုကိုးပိုင်းမှာပထမဦးဆုံးသင်ခန်းစာပထမဦးဆုံးအပိုင်းဖြစ်တဲ့ပထမစင်တွေကပထမဦးဆုံးစိတ်ပိုင်းသင်ခန်းစာကိုပြဝေတင်ကြမှာဖြစ်ပါတယ်ဒီစိတ်ပိုင်းသင်္ကန်းစာကိုအဘိဓမ္မဒရဆရာဦးရထွတ်နဲ့အတူကျမကတော့ရှေ့ပိုင်းသင်္ကန်းစာဆရာဦးရထွတ်ကအဲနောက်ပိုင်းသင်္ကန်းစာအနေနဲ့တင်ကြားပို့ချပေးမှာဖြစ်ပါတယ်ရှင်ဓမ္မမိတ်ဆွေများရှင်ကျမတို့ဓမ္မမိတ်ဆွေတို့မှာနေ့စဉ်ဘဝအာယုန်နဲ့ဒွါရနဲ့တိုက်ပြီးတော့စိတ်တွေဖြစ်နေပါတယ်ရှင်အဲ့ဒီဖြစ်နေတဲ့စိတ်တွေသည်ကုသိုလ်လားအကုသိုလ်လားဆိုတာကိုစိတ်ပိုင်းသင်္ကန်းစာမှာဓမ္မမိတ်ဆွေတို့ခွဲခြားသိခွင့်ရမှာပါရှင်။ဓမ္မမိတ်ဆွေများရှင်31ပုံရှိတယ်ဆိုတာဓမ္မမိတ်ဆွေများသိရှိပြီးသားဖြစ်ပါတယ်။အဲ့ဒီ31ပုံထဲမှာမှအတ္တညတ္တလို့ခေါ်တဲ့ယုတ်ကြီးတက်တက်ပုံကလွဲလို့ကျန်သောဘုံ30မှာသူ့ရဲ့သက်ဆိုင်ရာဘုံအလိုက်စိတ်တွေဘုံနဲ့တွဲပြီးတော့ဘယ်ဘုံတွေမှာဘယ်စိတ်တွေဖြစ်တာကိုစိတ်ပိုင်းသင်ခန်းစာကိုတင်ကြားတဲ့အခါမှာဓမ္မမိတ်ဆွေတို့သိခွင့်ရမှာဖြစ်တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့လေ့လာကြပါတင်ယူကြပါလို့တိုက်တွန်းနှိုးဆော်ချင်ပါတယ်ရှင်ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါရှင်